အနော်တာနှစ်ဆယ်မြောင်းအခန်း31သောမလဘရင်အဆောင်တော်တဲသူဝင်သောအခါနော်တာအားသူလူ၄-၅ယောက်နှင့်တရေချက်တွင်ရေးထားသောမြေပုံကိုအလယ်မှချလျက်ကောင်းချင်းဆိုင်၍ဆွေးနွေးနေကြသည်ကိုညဘယ်ချိန်ကမှန်မသိထွန်းညှိထားသောမီးအောင်အောက်တွင်တွေ့မြင်ရသည်ထို့အပြင်ဆောင်မလာသည်ဘရင်အခန်းဆောင်ပရင်ပေါက်မှလှမ်း၍ကြည့်လိုက်သောအခါအပြင်ဘက်တွင်နတ်နှင့်လင်းအားကြီးရောင်ကြီးဝရဝအောက်မှလှုပ်ရှားနေသောအရိပ်များတစ်ဖွဲလူများဆင်များမြင်းများကိုမြင်ရသည်ရင်း၌ဆောင်မလာပရမဇုံတွေးထင်လိုက်မိသည်မှာနန်းချောင်နယ်ဆက်စီရေးကိစ္စပေပဲလားဖရဖရနန်းချောင်တောင်းကျသူများသည်မိမိနောင်တော်စောဘွားပြည်နယ်ထဲမှထိုးဖောက်လာကြသည်မဖြစ်ပါစေနှင့်အနော်ထာကစောမွန်လာရောက်လာသည်ကိုဂယုမဆိုင်နိုင်သေးပေသူလူများနှင့်သာစိတ်ပါဝင်စားစွာအလုတ်များလျက်ရှိ၏စောမွန်လာလည်းနောက်တော်ဘာမှငြိမ်သက်စွာထိုင်လျက်ဘရင်ရှေ့တော်မှောက်ကလူများကိုတေးချစွာကြည့်ရှုမိတော်၎င်းတို့အထက်တွင်ငလုံးတယောက်ပါဝင်နေသည်ကိုမြင်ရသဖြင့်ဆောမွန်လာစိတ်အေးသွားရသည်အเจ้าမှာငလုံးသည်လေယာစိုက်ပျိုးရေးဌာနတာဝန်ကိုထမ်းဆောင်ရသည်ဖြစ်၍သူပါဝင်ခြင်းဖြင့်ဘယ်နည်းနှင့်မှစိတ်ရေးစရာမဖြစ်နိုင်ဘရင်သည်စစ်ချီရန်မြေပုံဖြန့်၍ဆွေးနွေးနေခြင်းမဟုတ်တန်ရာဟုဆောမွန်လာတွက်ဆလိုက်တော်၏ဒီတော့မှရင်ထဲကအလုံးကြီးကျသွားရှာသည်အချိန်တန်ကြသောငလုံးတို့လူတိုက်သည်ဘရင်ရှေ့မှထွက်ခွာသွားကြသည်နော်ထာမူကားတယောက်သေးပင်မြေပုံပေါ်သူ့လှန်နှင့်ထောက်ခါထောက်ခါဟိုမှဒီမှရေးဆွဲတွက်ဆတုံးရှိသေးသည်စောမွန်လာသည်နောက်ဆုံး၌ဘရင်သူ့ဘက်လှဲ့လာသည့်တိုင်အောင်စိတ်ငြိမ်စွာနေသည်အနောထာသည်ဆောမွန်လာကိုမြင်သောအခါသူဟာသူခေါ်ခိုင်းထားသည်ကိုမေ့သလိုရှိနေ၍ရုတ်တရက်အားတင့်သောဟန်ရှိပြီးမှဆောမွန်လာထိုင်နေသည်ကိုစိတ်မြန်လက်မြန်နှင့်ဆက်ခနဲဆွဲထူ၍ဆောမွန်လာအားတရွတ်တိုက်ပါသွားကမန်းပရင်းမောက်စီတို့ဆွဲခေါ်သွားပြီမွန်လာရေဟောဒီမှာကြည်စမ်းလူတွေစင်တွေမြင်းတွေအစင်သင့်မဲ့တို့ခီးထွက်ကြမလို့မွန်လာလဲလိုက်ရမယ်သူများရဲ့အောင်မြင်မှုမှာဝေစုပါရအောင်ဘာအောင်မြင်မှုလဲတိလာစီရေးစီရာနဲ့လူလူချင်းအောင်မြင်တာကိုမဟုတ်အနောထာဟာရေမြင့်ရှင်ဆိုတဲ့အတိုင်းရေနဲ့မြေကိုအောင်မြင်ရမယ်တွားတွားမြန်မြန်ပြင်ဆင်ကြီးအော်ရီစီမီမငိမ့်ငယ်စောစောတွားရအောင်ဆောမွန်လာသည်အပြင်ဘက်နန္ဒခင်းဤမိုးသားအဖြူရောင်ကိုတစ်ချက်မျှလှမ်းကြည့်လိုက်ပြီးသူ့အခန်းတွင်ပြန်သွား၍မကြာမီမှရန်ရွှေတော်အနှဲငယ်နှင့်တစ်တာတချို့အိတ်တချို့ဖြင့်ပြန်ရောက်လာသည်အနောထာသည်သူ့လက်ထဲကမြေပုံလက်ကိုဆောမွန်လာအားပေးအပ်၍မွန်လာ၏အခုမင်းလက်ထဲရောက်နေတာဟာတို့လူမျိုးအဆက်ဆက်ရဲ့အသက်သွေးကြောကိုဖန်နှိမ့်မဲ့ကံကြမ္မာလမ်းကြောင်းရဲ့ပုံပဲကွတို့အခုသွားတဲ့နေရာရောက်တော့မွန်လှကိုနောက်ထပ်ပြောပြရအောင်မယ်ကဲထွက်ကြစို့အနောထာသည်ရှင်ဘရင်တခါအတွက်ပဲကြီးတလေချက်ဆိုသောမင်းမျိုးမဟုတ်ပေဟောဆိုတိုင်းကနေလှုပ်သူဖြစ်၏သူတို့ခီးသည်ပကံမျိုးတော်မှအရှိဘတ်သို့ထွက်ခဲ့ကြသည်ဧရာဝတီဤမြစ်လက်တက်များစွာကိုဖြတ်ကျော်ခဲ့ပြီးနောက်မြောက်ဖက်သို့ချိုးသည်ထိုမှဇော်ကြည်မြစ်ကိုဖြတ်ပြီးသူတို့လာခဲ့ရင်းဖြစ်သောတာလျောင်းတောင်သို့ရောက်သည်မြစ်ချောင်းတို့ကိုအထက်စီးမှကြည့်ပြီးအလုတ်လုတ်ကြရမည်ဖြစ်၍ထိုတောင်ပေါ်သို့တက်ကြသည်အချို့ကခြေချင်းအချို့ကဆင်များနှင့်ဤခီးချမ်းတွင်ဆောမွန်လာနှင့်သူ့အပြိုတော်များလည်းပါဝင်သည်ကိုအနော်ထာဤမင်းချင်းတို့ကတီးတို့လေတံဖြင့်အားဒီရှမ်းမာတွေတော့တောင်ပေါ်သူတွေကပဲတောင်တက်ကောင်းမှာပေါ့ကွာဒီတောင်မျိုးနှိမ့်နေထင်အောင်မယ်အပေါ်ရောက်လွယ်လှကြည်လားအောင်းမေအောင်မေဟု
မဲမဲရွရွချီးမွမ်းကြကုန်သည်ငလုံးတယောက်ကဒီခီးမျိုးဒီလုပ်ငန်းမျိုးတွင်ကျန်စစ်သားအားအထူးပဲတရိယလွမ်းဆွမိပါ၏ကျန်စစ်သားနေရာမှာအနောက်ထာတွင်ယခုတိုးတိုးပေါ်တိုင်ပင်ပက်လူစားရနေသည်ကိုလည်းဝမ်းသာမိပါ၏တို့နေ့ပထမဆုံးညတာလျောင်းတောင်ပေါ်တွင်စခန်းချမိကြသောအခါတွင်အနောက်ထာသည်သောမွန်လာအားတဲပြင်ပက်ခေါ်ထွက်ခဲ့၍ကျောက်ဆောင်တစ်ခုပေါ်၌ထိုင်ကြကပြည့်ဝန်းသောငွေလိုက်ရောင်ကြီးအောက်ရှိပဝန်းကျင်ရှုမြော်ကင်းကိုရှုသားကြသည်မြေချောင်းအင်းအိုင်များကငွေပြားပမာတဖိတ်ဖိတ်တောက်နေသည်တစ်ပင်တောအုပ်တို့ကမြလိုစိမ့်ဆူနေသည်တယောက်တယောက်စကားမပြောကြဘဲအတန်ကြာအောင်စိတ်ငြိမ်ခြင်းကိုနှစ်သိမ့်နေကြပြီးမှအနော်ဇာကစတင်၍မလာတို့များဟာအခုလာမင်းကြီးမျက်နှာမူပြီးအရှိပဲလှဲ့ထိုင်နေကြတာနော်လဝဲပဲကြည့်လိုက်စမ်းအဲ့ဒီငွေချောင်းကြီးဟာရေစီးတန်တဲ့မြင့်ငယ်မြစ်ပေါ်လက်ရပဲကြည့်လိုက်အောင်အဲ့ဒါကဇော်ကြီးမြစ်မြင့်ငယ်မြစ်ထဲကိုစီးဝင်နေအဲ့ဟိုတောင်ဘက်ကဟာကပန်းလောင်မြေပြက်ကွေးတောင်ကြီးကိုကတ်စီးလာတယ်ပြက်ခွေးဆိုတာပြက်ခနဲ့ရွှေတောင်နှစ်ခုပေါင်းကိုခေါ်တာအဲ့ဒီတောင်ကုန်းနှစ်ခုရဲ့ဟိုဘက်လှမ်းကြည့်လိုက်စမ်းစမုံမြစ်သူလည်းပဲမြင့်ငယ်မြစ်ထဲစီးဝင်တာပဲစောမွန်လာသည်အနော်ထားပြရာကိုကြည့်၍ပြောရာကိုစိတ်ပါဝင်စားစွာနားထောင်နေသည်နော်ထားသည်သူတို့ဘိုးဘွားဘီဘီများကမြောက်ပိုင်းတောင်ကုန်းဒေသမှအစင်းသက်လာခဲ့ကြ၍မိုးခေါင်ရေရှား၍လူအနေနဲ့သောဤအပူပိုင်းဇုံဒေသ၌နေထိုင်ရရန်မိတို့စီမံမုံကောက်ပဲတည်နိုင်စိုက်ပျိုး၍အတွက်မိတို့ဆယ်မျောင်းများတူးဖော်ပုံတို့ကိုပြောပြသည်ယခုတွင်ရှေးကနှင့်မတူပွားများလာသောမိမိတို့လူမျိုးများအတွက်ဆယ်မျောင်းများကိုတိုးချဲ့ရန်မှာမိမိလက်ထက်တွင်မိမိအပေါ်တာဝန်ကျရောက်လာ၍မိမိသည်ဤသမိုင်းပေးတာဝန်ကိုထမ်းဆောင်ကြရမည်ဖြစ်ကြောင်းစေအတ္တံစွာပြောပြနေသည်နောက်တနေ့တွင်ရေမြေအခြေအနေကိုစုံစမ်းစစ်ဆေးရန်ထောက်လန်း၏အဖွဲ့များဆီလွတ်သည်ပေါက်လို့ရန်ဆယ်မြောင်းပုံစံများဆွဲထားသောတရေပြားမြေပုံကိုလစ်လာသည်စောမွန်လာသည့်မြေပုံတစ်ခုနှင့်ပင်မကြီးစွာအလုံများနေသောအနော်ထာကိုကြည့်၍နေသည်အခက်ခဲများစွာရင်ဆိုင်နေရဟန်ရှိတော်လဲသူ့မျက်နှာမှာနည်းနည်းလေးမြအလျှော့ပေးပုံမပေါ်ပြီစောမွန်လမာသာအနီးမှထိုင်ကြည့်ရင်သူ့အစာစိတ်မောမိသည်ဩမင်းဧကရိဘယင်တစုဖြစ်လျက်နှင့်ကိုရော်တိုင်ဤမြပင်အပင်ပန်းခံပါလားဟုကိုချစ်သူအတွက်ဂယုနာတက်ချင်းဖြင့်မျက်ရည်များလဲလာသည်ထို့နောက်သူ့မျက်ရည်တွေသူတုတ်ပြစ်ရင်ဟဲဒီလိုမျက်ရည်တွေမကျနဲ့လေတိုင်းပြည်နဲ့လူမျိုးအတွက်သမိုင်းမေတာဝန်ကြီးကိုထမ်းဆောင်နေတဲ့အနော်ထာလူအာဇာနီမင်းတပါးရဲ့ချစ်ကြည်အားထားခြင်းခံရတဲ့မိဖုရားတယောက်အနေနဲ့တာမန်မင်းမစားလူနင်မပြောစမ်းနဲ့ဟုသူ့ကိုယ်သူအားပေးစကားပြောသည်သူဟာဘာမဆိုဖြစ်အောင်လုပ်မဲ့ယောက်ျားသူ့လုပ်ငန်းလမ်းစဉ်မှာဘာအတားစီမှအခုခံနေနိုင်လိမ့်မည်မဟုတ်ဘူးဟုလည်းအားတက်လိုက်မိ၏နောက်ဆုံးမှာသူ့ဆန္ဒအောင်မြင်ရမှာပဲနော်ထာလှုပ်လှုပ်ရ၌အချိန်တွေကုန်၍လဲကုန်မမ်းမသည်သောမွန်လာကအနား၌ပြင်ထားသောအစားအသောက်တွေကိုလဲကောင်းစွာသတိမထားမီအလုတ်လှုပ်ရင်းအနားယူဖို့ဆိုရာများလုံးဝမစင်စားပဲမြင့်များချောင်းများရေးဆဲထားသောမြေပုံပေါ်မှသာလံပြားတထောက်ထောက်နှင့်ဟိုမှဒီမှရေးဆွဲတိုင်းစားလျက်လုပ်ငန်းစဉ်တို့ကိုစူးစမ်းကြံစည်နေလျာနောက်ဆုံး၌စိတ်ရောကိုယ်ပါအင်အားမတက်နိုင်တော့ပဲမျက်စီပါမှုံဝါသွားပြီသူ့လက်ထဲကလှန်လွတ်ကြကလူမာရင်၍လဲလီတော့သည်ရင်းနိုင်အနီးတွင်စောင့်ကြည့်နေသောစောမုံကပွေ့ချီကမြေပုံကိုလက်၍ဖယ်လိုက်ပြီးထိုနေရာမှာပင်အနော်ထာအားသူ့လက်မောင်းပေါ်တွင်အိပ်စီတော့၏စောမုံလာသည်အနော်ထာခေါင်းအောင်ထားသောသူ့လက်မောင်းကိုနိုးသွားမှဆိုး၍နည်းနည်းလေးမျှမလှုပ်ဝင်စိတ်ပန်းလူပန်းဖြင့်
နော်ရထာနှစ်ဖူးမှာစို့နေသောချွေးပေါက်တို့ကိုအသာလေးတုပ်ပေးသည်စိတ်သက်သာလူသက်သာဖြင့်နှစ်ချိုက်စွာပျော်ပါစေဟုလဲဆုတောင်း၏သမွန်လာဒီမအိပ်ဖဲစောင့်နေသည်ဒေါတောင်ဤညင့်ငက်တန်များနှင့်ညကင်းဆောင်တို့ဤခိုမဒီမအချက်ပေးတန်များကိုကြားနေရသည်သို့တော်သူ့လက်မောင်းပေါ်၌အိပ်ပျော်နေသောအနောရှာသည်ဘလူးစည်းသလိုလှုပ်ရှားရုန်းကန်တော့မှသမွန်လာဒီသူရုတ်တရက်အိတ်ငိုက်သွားသည်ကိုတရိယာလက်အနောထာအားပွေချီ၍ထိုင်စေကအနည်းရှိရေဘူးမှရေငှက်၍ပေးသည်အနောထာသည်ကျေးဇူးတင်လှစွာနှင့်ရေခွက်ကိုယူ၍အနှဲငယ်တောက်လိုက်ပြီးဇောမွန်လပခုံးကိုဖက်ကအိုးမွန်လငါလေကြောက်စရာကောင်းတဲ့ထူးဆန်းတဲ့အိမ်မက်ကြီးတစ်ခုမြင်မဲ့တယ်မွေကြီးလေးကောင်ဟာဗပင်းကြီးတွေထောင်ပြီးအစွဲတွေတပွေးဝင်းနဲ့ငါ့ကိုကြိုက်မယ်လို့လှုပ်ကြတယ်။ငါကဟော်ဒီလှန်နဲ့ပထမတကောင်။နောက်ဒုတိယတကောင်။နောက်တတိယတကောင်။သူတို့လည်းပင်ထိုးသက်လိုက်တာဟာသူတို့ကိုကထွက်တဲ့သွေးတွေကရွှေငွေကြောက်တံပရများတွေဖြစ်ပြီးတော့ငါတိုင်းသူပြည်သားတွေကဝမ်းသာအားရပျော်ပျော်ရွှင်ရွှင်နဲ့ကောက်ကောက်ယူကြတာလေ။ဒါပေမဲ့စတုတ္ထအကြီးဆုံးမွေကြီးကြတော့လွတ်သွားတယ်ကွာတောက်ငါလှန်ချက်မမိလိုက်ဘူးဒီအိမ်မက်အတိတ်ပဲဘယ်သူရှိမည်ဟုသောမွန်လစဉ်းစားဖို့အချိန်မရမီပင်နော်သာဒီဆွေကနေခုံထ၍မြေပုံကိုယူပြီးဖြန့်လိုက်ခါမွန်လကြည်စံဟောဒီမှာမွေကြီးလေးကောင်ဆိုတာကဟောဒီမြစ်လေးခုပဲကွာမြစ်ငယ်ဇော်ကြီးပန်းလောင်းစမုံငါတိုင်းပြည်အတွက်ဒီမြစ်တွေကဆယ်မြောင်းလို့ဖို့ငါကြိုးစားကြံစီနေတာပဲဒီမြစ်လေးခုနဲ့မှာမြစ်ငယ်မြစ်ကလွဲပြီးကြံသုံးခုဟာဆယ်မြောင်းလုံးနိုင်တယ်မြစ်ငယ်တစ်ခုပဲအခက်တွေ့နေတယ်လို့သိရတယ်ဒါနဲ့ငါတနေ့လုံးဒီမြစ်ငယ်မြစ်ကိုဘယ်နေရာကချုပ်ကင်ပါမလဲစဉ်းစားနေရင်အိပ်ပျော်သွားတာဒါကြောင့်ဒီအိမ်မက်ကိုမက်တာပေါ့ထို့သောပြောပြီးအနှော်ထားသည့်မြေပုံပေါ်၌ရေးဆွဲထားသည့်များကိုသူ့လှန်နှင့်ရှောက်ထောက်လျက်ငါအိမ်မက်ထဲမှာကငါလှန်တဲ့ဘဲမွေကိုဘဲနေရာထိုးလိုက်ရင်အနိုင်ရစရာဆိုတာအတက်သိတယ်ကွဒါနဲ့ငါမွေ၃កောင်ကိုအသေးထိုးတက်လိုက်တာပဲတကယ်တော့ငါကအိပ်ပျော်သွားပြီမဲလို့ငါစိတ်ကအလုတ်လုံနေတာငါအိမ်မက်ဟာဒါပဲဒါကြောင့်ငါအခုဘဲမြစ်ကိုဘဲနေရာကချုပ်ကင်ရမလဲဆိုတာငါသိပြီအဲမမေ့ခင်နေရာတွေမှတ်ထားလိုက်မှဆိုပြီးမြေပုံပေါ်တွင်သူ့လန်နဲ့ထောက်၍ထောက်၍အမှတ်အသားများပြုနေလေသည်ဆောမွန်လာသည်တရေပြားမြေပုံပေါ်၌ဒူးထောက်လျက်အရေးတကြီးခွန်အားတစိုက်အလုတ်လုံနေသောအနော်ထာကိုကြည့်နေရမှသူ့စိတ်ထဲတွင်ရုတ်တရက်အသိဉာဏ်ရင့်လာသည်ဤမင်းကြီးကအိမ်မက်ကိုအကောင်အထည်ပေါ်အောင်လှုပ်တဲ့အာကဆွမ်းရည်ပေတကားအနော်ထာသည်သူ့မြေပုံပေါ်တွင်ဇော်ကြီးပန်းလောင်စမုံမြစ်သုံးခုကိုမှတ်သားပြီးနောက်မြစ်ငယ်မြစ်ပေါ်သူ့လံရောက်တော့အခါ၌လံသည်သူ့လက်ထဲမှလွတ်ကျတော်လိမ့်၏သူ့ကိုယ်ကြီးသည်ရှုံးကြီးပွားကြီးတပြင်းကြီးရှုံးကငါဒီမြစ်ကိုဘယ်နေရာကချုပ်ကန်ရမလဲဆိုတာရှာမတွေ့ဘူးငါအိမ်မက်ထဲမှကြိုးစားတယ်ဒါပေမဲ့သူလွတ်ထွက်သွားတယ်အေးငါကဒီမြစ်လေးချင်းကိုငါတိုင်းပြည်အတွက်အသုံးချမယ်ဆိုတော့ငါဆုံးဖြတ်ချက်ဟာသူ့ကြတော့မှငါကအလျှော့ပေးရတော့မှလားအေးငါကသူ့ကိုရှုံးရပြီလားဟုမခံရင်စိတ်ပြင်းပြလွန်းစွာနဲ့လက်သီးကိုချစ်ချစ်မီအောင်ဆုပ်သည်နှကန်းတွေကိုတအားကြိုက်သည်သွေးပေါက်များတစက်စက်ထွက်လာသည်ဆောမွန်လာသည်ဘီးနှကန်းကသွေးစများကိုသူ့ပိုးပွားစားနှင့်တုပ်ပေးသည်ဘီအီလက်သီးဆုံးများကိုဖြေကသူ့လက်ဝါးတဲ့သူ့ပါအလျေအရှင်မင်းကြီးပြည်တော်စုကြီးဆိုတာတနေ့တည်းတိဆောက်လို့မပြီးပါဘူးအခုအရှင်မင်းကြီးထမ်းဆောင်နေတာကအနှစ်ရာပေါင်းများစွာကသမိုင်းပေးတာဝန်တွေဖြစ်ပါတယ်ဘယ်မှာအရှင်မင်းကြီးအသက်တာလေးနဲ့အားလုံးပြီးနိုင်ပါမည်နည်းဤသို့ပြောသည့်အတွက်မွန်လကိုစိတ်မရှိပါနဲ့တကယ်လို့မြင့်ငယ်မြစ်ကိုမရဘူးကျန်နေပြီပဲထားပါအောင်တော့ဒါဟာနောင်လာမဲ့အမွေဆက်ခံသူများတာဝန်ပေါ့ဘယ်နဲ့အရှင်မင်းကြီးတူဦးတွေကအကုန်လုတ်သွားမယ်ဆိုရင်
ူတို့ဖို့ဘာလို့စီရကြံတော့မလဲဘိုးဘွားအမွေအနစ်နဲ့အေးအေးထိုင်စားနေတဲ့လူပြင်းလူပြင်းတွေဖြစ်ကုန်တော့မှာပေါ့ဒါကြောင့်သူတို့အဖို့ခြံသိသလောက်ခြံပစ်ခဲ့ပါအောင်အရှင်မင်းကြီးဤမအနောက်ထာပြုံးနိုင်ရနိုင်ဖြစ်လာကစောမွန်လာကိုကိုသူ့ရင်ဝင်တွေဆွဲသွင်းလိုက်ပြီးဒီစကားကြားရတာကျေးဇူးတင်ပါတယ်မွန်လာနောက်လာနောက်သားတွေအဖို့လှုပ်เสียခြံခဲ့ရမယ်ဟုတ်လားเอ๊ะๆมิ้นสกาลีหล่าบาเยกเว่ยแกท้าบ่ารอตัวรอตัวรุละแท้จ่ารอเลยตัวรุมาเลิกเสียฤอะอายจีฉิหลามาบ่ดิเม็ดเงเม็ดตะคูรีบ่หุบไปบุดีเนียมางามันนาโกวินคันมาแมงาหาตัวรุด้วยฉันแก่ดีบ่หุงามาตัดหน่ายลุดีเม็ดเงโกเล่ล่วดไล่ยะบีดีนี่งาอะคุอติญญันตะคูโตละเดလောကမှာအောင်မြင်မှုတွေရရှိသည်ထက်မအောင်မြင်မှုကိုတီးခံနိုင်တဲ့တတိရှိဖို့ကပိုအရေးကြီးတယ်။ဒါကြောင့်မြင့်ငယ်မြစ်ကိုငါမနိုင်တာငါကြံ့ညံ့ခံတော့မယ်စိတ်မချမ်းမသာမရှိတော့ဘူး။ရင်၌စောမွန်လာသည်နောထာအားပိုရေးလေးစားတွေ့တာမှုဖြစ်သွားတော့သည်။နောထာ၏အရှုံးကိုအနိုင်ကဲ့သို့ပင်သောမွန်လကလည်းခံယူနိုင်သောအခြေသို့ရောက်ရှိသွားလေ၏ဗုဒ္ဓတရားတော်တာလျောင်းတောင်ပေါ်ယာယီတဲနန်းတော်မှနေ၍ကြည်သောတောင်ကြီးတွင်ဆယ်မြောင်းဖောက်ရန်စုယုံရောက်နေကြသောလူတွေရင်တွေတလိမ့်ဆန်တွေလှုပ်လှုပ်ရွတ်ရွတ်လှုပ်ကင်နေကြသည်များကိုမြင်ရသည်ပျော်ရွှင်စွာတီးမှုတ်ကားခုန်နေကြသောတချင်းသာဆိုင်သာစင်အော်သာမြည်ဟီသာနဲ့လဲဘိန်ကကြောက်ခဲဆောင်ကြိတ်သောအတန်တို့မှာအထက်ဘွဲ့သို့ရှံနေလေသည်စောမွန်လာသည်အနော်ချာနှင့်အတူထိုအတန်တွေကိုနာခံ၍ထိုရှုခင်းတွေကြည့်နေရမှသူ့စိတ်ထဲတွင်မပြောဘဲမနေနိုင်အောင်ဖြစ်လာသည်ကြည်စံအရှင်မင်းကြီးလူတွေရောလိမ့်ဆန်တွေရောအရှင်မင်းကြီးအမှုတော်ကိုထမ်းဆောင်နေကြတာပဲနော်နောထာသည်စောမွန်လာအာတတိတွတ်တာပြောသောကလေးငယ်ကိုကြည်သောအကြည့်မျိုးဖြင့်ပြုံး၍မွန်လာသူတို့သည်ငါ၏အမှုတော်ကိုထမ်းဆောင်နေကြသည်မဟုတ်ဒီတိုင်းပြည်တို့မိဘဘိုးဘွားများကတို့ကိုပေးအပ်ခဲ့တဲ့တို့တိုင်းပြည်တို့ကတို့သားမီးများကိုပေးအပ်ရမယ်ဒီတိုင်းပြည်အနည်းတိုင်းပြည်အတွက်သာလက်ရှိအခြေအနေအရသူတို့တာဝန်ကိုသူတို့ထမ်းဆောင်နေကြခြင်းဖြစ်တယ်ငါလေဒီအထဲကလူသားတယောက်ဒါပါပဲဒါပေမဲ့အရှင်မင်းကြီးဒီလူတွေကိုစုယုံပြီးတော့နောင်သားစဉ်မြေဆက်အတွက်ဒီအလုပ်ကိုလုပ်ဖို့ညွန်ကြားမှုပေးတာကတော့အရှင်မင်းကြီးပါပဲဒါကြောင့်ဒီအလုပ်ဟာအရှင်မင်းကြီးခေါင်းဆောင်တဲ့အရှင်မင်းကြီးအလုပ်မဟုတ်ပါလားအရှင်မင်းကြီးကြောင့်ဖြစ်မြောက်အောင်မြင်သည်မဟုတ်ပါလားဒါကတော့အမှန်ပါတယ်ငါကရှင်ဘီရင်ကိုကွဲ့ရှင်ဘီရင်ဆိုတာတိုင်းပြည်ရဲ့ခေါင်းဆောင်ငါဟန်မလုပ်ဖဲမှန်ရာကိုပြောပါမယ်ခေါင်းဆောင်ဆိုတာခေါင်းဆောင်တဲ့အလုပ်ကိုလုပ်ရတာပေါ့ဒါဟာမဆန်းပါဘူးသို့တော်တခုတော့မထိန်ချန်အပ်ဘူးအရေးကြီးဆုံးအရာပဲဗုဒ္ဓတရားတော်ကိုရလိုက်တာဟာငါအင်မတန်ကံကောင်းတာပဲထေရဝါဒဗုဒ္ဓဘာသာကိုကင်ပြီးမလောက်ရဘူးဆိုရင်တို့ခုလုံနေတဲ့အလုပ်တွေဟာဒီလိုအောင်မြင်နိုင်မှာမဟုတ်ဘူးဒီထိတော့စောမွန်လမမိသေးကြီးပြည်တော်စုနိုင်ငံကြီးကိုတည်ဆောက်ရမှာထေရဝါဒဗုဒ္ဓဘာသာကဗဇာကြောင့်အရေးကြီးသောအင်အားတရဖြစ်နေပါသည်ဤတို့သက်ဆိုင်နေပါသည်စောမွန်လနားမလည်၍နှုတ်ဆက်ကစဉ်းစားနေသည်၌နောထာကစကားဆက်သည်ပထမဦးဆုံးအရေးကြီးတာကလူတွေဟာကိုယ့်ကိုယ်ကိုအားကိုးလာတတ်ဖို့ပဲ။ဘာမှမမြင်ရတဲ့ဝိညာဉ်လောကကဗာဏ္ဍညာဏ်ဆိုတဲ့ကိုယ်စိတ်ထင်တကိုးရှင်တွေကိုပူဇော်ပတ်သပြီးမဆဖို့တော့တောင်းခံနေသည်ထက်ကိုယ့်ဟာကိုယ်ခုလောက်ခုဖြစ်တယ်ဆိုတဲ့ဒိဋ္ဌဓမ္မအသိဉာဏ်ကိုထေရဝါဒဗုဒ္ဓဘာသာကပေးတယ်စင်စစ်ဗုဒ္ဓတရားတော်ဟာကိုယ်ကြမှာကိုယ်ဖန်တီးရမယ်မိမိကိုယ်မှတပါး
အခြားကိုးကွယ်ရာမရှိလို့လူတွေကိုတိတ်ထိတင်ပေးလိုက်တာပဲလူဂုံတိတ်ခါကိုမြင့်တင်ပေးလိုက်တာပဲနောက်ပြီးခေါင်းဆောင်လုပ်တဲ့လူတွေအဖို့ရောအပေါ်ယံမှန်ပြီလို့ထင်ရယုံလေးနဲ့သို့မဟုတ်တခြားသူကမှန်တယ်လို့ဆိုယုံနဲ့ရေလိုက်မမှားပဲနဲ့ကိုယ်တိုင်ကိုယ်ကျမူလအရင်းမြစ်ကိုစူးစမ်းလေ့လာပြီးတော့မှပြဿနာအရရက်ကိုဖြေရှင်းဖို့လဲဗုဒ္ဓတရားတော်ကဟောကြားတော်မူတာပဲတို့များသိကြတဲ့အတိုင်းပဲရေဓမာဟေတုပ္ပဘဝအစရှိတဲ့ဂါထာတော်ကအကျင့်တရားတို့သည်အကြောင်းတရားလင်အမှန်အစရှိကုန်၏မြတ်စွာဘုရားသည်ထိုအကြောင်းတရားတို့ကိုဟောကြားတော်မူ၏ထိုအကြောင်းတရားတို့တွင်ချုပ်ငြိမ်းရာလည်းရှိ၏ရှင်ကြီးဂေါရမသည်ထိုချုပ်ငြိမ်းရာကိုလည်းဟောကြားတော်မူ၏ချုပ်ငြိမ်းတယ်ဆိုတာပြဿနာဟုသမျှပြေလည်တာပဲလို့ဆိုတယ်မပြေလည်ရင်ဖြင့်ကိုသိတဲ့အကြောင်းတရားမမှန်သေးဘူးကိုလုံးပုံမဟုတ်သေးဘူးလို့မှတ်ပြီးရောရင်၌ဆောင်းမွန်လာသည်နှုတ်ခတ်နင်းနည်းဖြင့်မေးသည်ဒါနဲ့အရှင်မင်းကြီးတခုမေးပါရစေလူတွေဟာနတ်တွေကိုကိုးကွယ်စည်းကပ်ပူဇော်ပတ်သက်မှုတွေပြောက်သွားနိုင်ပါမလားအခုတော့ဟုဆိုပြီးတောင်ကြီးတွင်လူတွေသည်ဆိုင်းသံဘုံသံတစ်ချိတ်ချိတ်ဖြင့်ကနာဝဲကျင့်ပနေသည်ကိုကြည့်၍သူ့စကားရက်လိုက်သည်၌အနောထာကပြုံးယောင်ယောင်မျက်နှာထားဖြင့်ဟုတ်တယ်မွန်လားမင်းဘာကိုဆိုလိုတယ်ဆိုတာငါကောင်းကောင်းကြီးသိပါတယ်အခုတော့ပဲသူတို့နတ်တစ်ခုခုကိုပူဇော်ပတ်တဲ့ပွဲလုပ်နေကြတယ်လေလူတွေမှာပူဇော်ပွဲတစ်ခုခုတော့လုပ်ဖို့လိုသကွက်အဲ့ဒီပူဇော်ပွဲကပဲသူတို့ကိုအလုတ်လုတ်ဖြစ်အောင်စတင်လှုံ့ဆော်ပေးတာပဲဒါကြောင့်လူတွေဘဝမှာပူဇော်ပွဲတွေကတော့ရှိနေမှာပဲတကယ်တော့ဗုဒ္ဓဘာသာဝင်စစ်စစ်ဖြစ်ဖို့ကမလွယ်ဘူးတတိရှိဖို့လိုတယ်ဘယ်လိုတတိလဲဆိုရင်ကိုယ့်ကိုယ်ကိုယုံကြည်ကိုးစားတဲ့တတိမိမိကိုယ်မှတပါးအချားကိုးကွယ်ရာမရှိဆိုတဲ့တတိစိတ်ထားမျိုးမွေးမြူနိုင်ရမယ်။နောက်ပြီးအရေးကြီးဆုံးတစ်ခုကမိမိမှာညံပြင်းချက်ချွရင်းချက်ရှိရင်မိမိကိုယ်ကိုမိမိဝန်ခံရမယ်။ကိုယ့်ကိုယ်ကိုမညာရဘူးမလှည့်စားရဘူး။အဲ့ဒီအမှန်အတိတရားအဖြစ်အလျှော့မပေးပဲကောင်းမွန်ပြည့်စုံသည့်အဖြစ်ရောက်အောင်ကြိုးစားရမယ်။အခုနတ်တွေဘာတွေကိုပူဇော်ပတ်သက်မဆတော်မူပါလို့တောင်းခံနေကြတယ်မဟုတ်လားဗုဒ္ဓဘာသာစိတ်ရှိတဲ့လူဟာရင်းပြုတ်မှုသည်မိမိကိုမိမိကိုးစားသောစိတ်ယုံကြည်သောတတိမရှိသေးလို့ပြုလုပ်နေတယ်ဆိုတာကိုဟာကိုသိရမယ်အဲ့ဒီဟာငါယုံကြည်ချက်ပဲအိနီယာ၌အနောထာသည်သူ့ဇဂကျော်ရှည်ကြီးကိုရက်လိုက်ခါသောမောလမေးစေကိုလက်ညှိုးဖြင့်မလိုက်၍ကျင်နာသောအကြည့်ဖြင့်မောလမင်းတော့ငါစကားနားထောင်ရတာညီးငွေမှာပဲငါအပြစ်မဆိုပါဘူးငါကတော့မင်းသိတဲ့အတိုင်းပဲငါပြောကျင်နာများပြောလိုက်ရရင်မမောနိုင်မပန်းနိုင်ပဲအိုးအရှင်မင်းကြီးစကားမောလစိတ်ဝင်စားလှပါတယ်အရှင်မင်းကြီးပြောတာတွေနားထောင်ရင်ပဲမောလတော့ရှမ်းပြည်နယ်အတွက်လဲဘယ်နဲ့လောက်ရမလဲစဉ်းစားနေပါတယ်မောကုံမြင့်မှာလဲဒီမှာလိုပဲရေနဲ့မိုးနဲ့စိုက်ပျိုးလုပ်ကင်ရရတာပဲဒါပေမဲ့လို့ဒီလိုဆယ်မြောင်းလုပ်ရမှမသိသေးဘူးမိုးနဲ့လေနဲ့တောဆောင်နဲ့တောင်ဆောင်နဲ့တွေကိုပူဇော်ပတ်သက်တောင်းခံကြတုံးပဲရှိနေပါသေးတယ်ဒါကြောင့်ထေရဝါဒဗုဒ္ဓဘာသာကိုဘယ်လိုများသွတ်သွင်းရပါမလဲတွေးတောမိပါတယ်အိုးဒီအတွက်မောလှမပူနဲ့တို့လောက်ရမယ်မွန်လာတို့နောင်တော်ပြည်နယ်ကလူတွေကလည်းတို့တိုင်းပြည်ကလူတွေနဲ့အတူတူပဲပေါ့ဗုဒ္ဓဘာသာကိုတက်ဝင်ယုံကြည်အောင်လောက်ရလိမ့်မယ်မွန်လာကူညီရမယ်ဒါနဲ့အခုနအရှင်မင်းကြီးပြောတော့ကိုကိုကိုသာယုံကြည်စိတ်ထားဖို့ဗုဒ္ဓဘာသာဝင်ဖြစ်ဖို့မလွယ်ဘူးလို့ဆိုတယ်ဒီတော့ရင်မွန်လာတို့ပြည်အဲ့လေပြောင်းစုနိုင်ငံကြီးတစ်ခုလုံးဗုဒ္ဓဘာသာတက်ဝင်ယုံကြည်ကြဖို့ဖြစ်နိုင်ပါမလားဖြစ်ရမယ်ဖြစ်ရမယ်လို့ငါယုံကြည်တယ်။ဘာကြောင့်လဲဆိုရင်
ဒီကဘာမြေပြင်ပေါ်မှာတို့လူမျိုးတွေလောက်လွတ်လွတ်လပ်လပ်ပျော်ပျော်ရွှင်ရွှင်နေခြင်းနဲ့လူမျိုးလွတ်လပ်စွာတွေးခေါ်ခြင်းနဲ့လူမျိုးမရှိဘူးထေရဝါဒဗုဒ္ဓဘာသာကလည်းဘယ်တွေးခေါ်ကိုမှချုံနှောင်ခြင်းမရှိဘူးကိုယ်စိတ်ကြိုက်တွေးတော်ယူဆနိုင်တယ်ဖះကငါဟောလို့ဆိုတိုင်းမယုံနဲ့ကိုယ့်ဟာကိုယ်တွေးတော်ကြံစားလို့ကိုယ်သဘောပေါက်မှလက်ခံလို့ဆိုတယ်ကဲဒီလူမျိုးနဲ့ဒီဘာသာမှမဟတ်မိရင်တခြားဘာရှိအောင်မလို့တို့လူမျိုးတွေကကိုယ်စိတ်ကြိုက်တွေးခေါ်တဲ့အလောက်အကံကိုချုံနှောင်မဲ့ဝါရမျိုးဆိုရင်တော့ဘယ်တော့မှလက်ခံနိုင်မယ်မဟုတ်ဘူးဒါကြောင့်ငါကိုယ်တိုင်နတ်ဆိုတာတွေမယုံကြည်တော့လဲလူတွေကယုံကြည်ကိုးကွယ်နေကြတာကိုငါမပိတ်ပင်ဘူးမတားမြစ်ဘူးသို့တော်သူတို့ဟာဗုဒ္ဓဘာသာတွေဖြစ်လာရမယ်လူတွေယူဆနေကြတဲ့နတ်တွေကိုယ်တိုင်ဗုဒ္ဓဘာသာအောက်ရောက်လာအောင်တင်းသွင်းထားလိုက်မယ်။မွန်လှမှုငါစကားကုန်ပြောလိုက်တော့မယ်။အဲ့ဒါငါဝါရနဲ့လုပ်ငန်းစဉ်ပဲ။